ใส่เสียตาตียีตาโดตันละวามะเผวาจ้องนี่เนี่ยมะเผวาอ๋อปฐมอุซงซะติเกรากะคนะตันจ้องตาลงกะลิบ่ะโอกองบ้าแท้ฮ้าไดดอตะล้วยติฉ่อรีผิดลุมะเผวาอ๋อขอบีอกุญีต้องอะลงอะบ่อมะเผวาอ๋อจุซะบีเมียนมูล่ะบ่ะไอ้ลงอะดุริยะเจ๋งเมียรากะรอจุชิตันเน่มาบ่ะเอ้อล่ะเลยบ้าแท้เบ้ดีกองขอลุจุบบ่าตัวลิကျုပ်ဒီနေရာမှာတခုတော့ပြောအောင်မယ်ကျုပ်တငယ်ချင်းပါတီဘလောက်စကားထစ်တယ်ဆိုတော့တင်းကြီးတရားမဖဲပါမှာကျုပ်ပြောခဲ့ပြီမို့လားဒီမှာတော့ပါတီရဲ့ထစ်တဲ့လေတန်နဲ့ကျုပ်ရေးမပြတော့ပုံမှန်လေတန်နဲ့ပဲရေးပြတော့မယ်ဒါပေမဲ့ပါတီကထစ်နဲ့ပြောတယ်ဆိုတော့တော့အားလုံးသိပြီသားပဲဗျာအဲ့ဒီနေ့ကကျောင်းကမုံစားစင်းတဲ့အချိန်မှာပါတီကျုပ်စီကိုရောက်လာတယ်ရောက်တတ်တယ်မင်းညာငါတို့တုတ်တန်ကြောင်မှာလာရပါလားကွာ။ဟေး?ဘာဖြစ်လို့လဲပါထီရ?မင်းတို့ကြောင်မှာအလူရှိလို့လား။မဟုတ်ဘူးကွာ။အလူမဟုတ်ဘူး။အရန်စိတ်ဝင်စားဖို့ကောင်းတဲ့ကိစ္စကြီးကွာ။ပါထီကဘေးကိုလည်းတစ်ချက်လှည့်ကြည့်လိုက်တယ်ဗျ။သူများမကြောင်လေတန်ကလည်းခတ်တူးတူးနေပြောတယ်။ကျုပ်လည်းပါထီအမူအရာကိုကြည့်ပြီးတော့နည်းနည်းစိတ်ဝင်စားလာလို့ပြု။ဟေးကောင်ပါထီ။မင်းဘာမဟုတ်တာကြီးလုံးမလို့ရော။ငါမလုပ်ပါဘူးကွာလူကြီးတွေလုပ်ကြမှာပါကျုပ်အံ့ဩပြီးတော့မေးလိုက်မိတယ်ဘာတက်ကကျုပ်ကိုမျက်မှောင်ကြီးကြုံပြီးတော့ကြည့်နေရဗျာဟေ့ဟောင်တာတီမင်းသူများပြောတာဆိုတာတွေကိုနည်းနည်းမှမကြားဘူးလားဟင်းမကြားပါဘူးကွာဘာကိစ္စကိုပြောကြတာတော့အားပါကွာမြူထဲမှာလူတွေပြောဆိုနေကြတာမင်းမကြားဘူးလားကွာဟေးငါတကယ်မကြားတာပါဘာတက်ကဒီလိုกว่าတတရအခုဒီမျိုးကတဖြည်းဖြည်းချဲ့သွားတော့တင်းချမ်းရမြို့လယ်မှာလို့ဖြစ်နေမို့လားအေးဟုတ်တယ်ကွာဟေးအဲ့ဒါတင်းချမ်းရင်ရှုတော့မှာကွာဟာဟုတ်လားဘလို့ရွှေ့မှာတော့ကွာဘာတရအေးမြို့နောက်ဘက်ကကញင်ပင်ကြီးနှစ်ပင်ရှိတဲ့ကုန်းမှုလေကွာအဲ့ဒီမှာဇရက်တောင်စောက်ပြီးပြီလေအော်မသိဘူးကញင်ပင်အမြင်ကြီးတွေရှိတဲ့ကုန်းမှုတော်တော်ကြည်တာပဲပါတီယာအေးအဲ့ဒါဒီညပြောင်းပါလေကွာဟေးဒီညပြောင်းပါဘလို့ရောပါတီယာတင်းချိုင်းပြောင်းတာဘာရီသေးစရာရှိနေလို့ရောကျုပ်စကားကိုကြားတော့ပါတီကကျုပ်ကိုစိတ်မရှိတဲ့ပုံနဲ့ကြည့်ရဗျာဖက်ကောင်တတီတင်းချိုင်းပြောင်းနေဆိုတာအဲ့ဒီတင်းချိုင်းနဲ့ကနာနာဘွားတွေကိုနေရာတက်ကိုအရင်ပြောင်းမိရတာကွာအဲ့ဒါပြီးမှနေရာတက်မှစပြီးတော့တကြွရတာဩဒီလိုလားအဲ့ဆိုရင်ဒီညပြောင်းပါလားအေးဟုတ်တယ်ကွာအဲ့ဒါကြောင့်မင်းကိုငါတို့ကြောင်မှာလာပြီအိတ်ခိုင်းတာကွာဒါမျိုးဆိုတာအင်တန်မှကြုံတော့ကြုံနေမဟုတ်လားအေးကွာပါတီယာငါတော်တော်စိတ်ဝင်စားသွားပြီဒီလိုလုပ်မယ်ကွာငါကြောင်စင်ရင်အိမ်ပြန်မယ်ပြီးရင်ငါဘာယူပြောပြီးတော့ငါစပိန်နဲ့လာခဲ့မယ်ဟာတာတီယာလည်းကွာမင်းဘာယူသွားပြောလို့ကတော့လွတ်မလားကွာပါတီကကျုပ်ကိုအာရင်ကောဆိုတဲ့အကြည့်နဲ့ကြည့်ပြီးတော့ပြောတယ်ဗျာပါတီဟာငါအဲ့လောက်တော့မအားပါဘူးကွာတငယ်ချင်းတယောက်အိမ်မှာတင်ချာတော့တွတ်မယ်အဲ့တငယ်ချင်းအိမ်မှာပဲအိမ်မယ်လို့ပြောရမှာပေါ့ကွာလွတ်ပါတယ်ကွာငါအစဉ်ပြောင်းပြောပြီးတော့လာခဲ့မယ်အေးဒါဆိုလည်းပြီးရောကွာမင်းဆက်ဆက်လာခဲ့နော်ငါစောင့်နေမယ်အေးစိတ်ချကျောင်းစင်းလို့အိမ်ပြန်ရောက်တော့ရေမိုးချိုးပြီးတော့ညစာစားတယ်ကျုပ်ပါကြီးကလူပြိုကြီးဆိုပေမဲ့ဟင်းချက်ကလွတ်ကောင်းတာဗျအဲ့ညက်နေကဗာကြီးချက်တဲ့ဝတ်တဏီချက်ကလည်းကောင်းပါဗျတမင်းဆိုင်ပဲဘာကြီးကိုကျုပ်ခွင့်တောင်းလိုက်တယ်။ဘာကြီးကလည်းကျုပ်ကိုသွားဖို့ခွင့်ပြုပါတယ်။ညမိုးချိုးစကလေးရောက်တော့ကျုပ်စပိန်လေးစီးပြီးဘာတင်နေတဲ့တုတ်တန်ကြောင်ထလာခဲ့တယ်။ဘာတင်အကြောင်းကိုသိကျင်တော့တင်းချိုင်းတရားမဖဲဝါမှာဖတ်ကြည့်လိုက်ပေါ့ဗျာ။တုတ်တန်ကြောင်ကိုရောက်တော့မိုးရောင်ချုပ်နေပြီဗျ။ကျောင်းဝင်နဲ့ဝင်လန်းကနေဘာတင်ကကျုပ်လာမယ့်လမ်းကိုထွက်မျောနေ။ဟာမင်းလာမလာမမလားလို့ကွာ။ဟာဘာတင်ကလည်းတာတီပါကွာ။တာတီးဆိုတဲ့ကောင်ကဒါမျိုးဘယ်မှာလက်လွတ်ခံမမလဲကွာအေးလာကွာမင်းစပိန်ကိုတုံးခဲ့ဟိုအုပ်လီကားလေးမှာတော့ခတ်ထားလိုက်ကျုပ်ကလည်းဘာထက်ပြောတဲ့အတိုင်းဘာကြီးစီကငှားလာတဲ့ရယ်လီစပိန်လေးကိုတုံးလာပြီးတော့ကျောင်းပေါ်တက်တဲ့အုပ်လီကားရဲ့ဘေးဘက်မှာအသားလေးကပ်ပြီးတော့စပိန်ကိုတော့ခတ်ထားလိုက်တယ်ပြီးတော့ဘာထက်ထိုင်နေတဲ့နန်လန်ဘေးကအုပ်ထိုင်ကောင်မှာဝင်ထိုင်လိုက်တယ်ဘလို့လဲကွာဘာထက်ဘာကြီးလုံးနေကြပြီလဲမလုပ်ကြသေးဘူးကွာ။တင်းကျိုင်းစီရဲ့ပုံမှာတော့ကတော်ဘွဲတွေပါပြင်ထားပြီးပြီကွာ။ဟွန်း။
ကတော့ဝဲရီယာဘာအတွက်လိုရတာတုံးကွာအာတတရားလေမြို့တမြို့ရဲ့အထင်ကြီးကတင်ညာတစ်ခုနေရာရှိတာလေကွာလွယ်လွယ်လုပ်လို့ပေးရမလဲကွာမြို့တော်ရှင်နဲ့တော်ရှင်တွေကိုကတော့ဝဲပေးပြီးတော့အတိပေးရတာပေါ့ပြီးတော့မဖဲဝအတွက်ပွဲရော်ဟိုမကြီးပင်အောင်မှာစပွဲကုန်နေတည်တည်စကြစကြပြင်ထားတယ်ကွာပြီးတော့မဖဲဝကိုစားဝဲတက်ဝဲလေကြကြနနာပေးထားတယ်ငါစောစောကတစ်ခေါက်သွားကြည့်ပြီးကွာ ပါတယ်နဲ့ကျုံနဲ့အုတ်ကုန်လေးမှာထားပြီးတော့စကားပြောနေလိုက်ကြတာအချိန်ကြီးကုန်မန်းအောင်မသိလိုက်ဘူးညကူးနိုင်အောင်ထိုးသွားပြီဟောကားတန်နေကြတယ်ကွာလာကြပြီထင်တယ်ပါတယ်ပြောလို့ကျုံနားထောင်ကြည့်လိုက်တယ်ဟုတ်တယ်ဗျကားတန်နေကြရတယ်ဒီတင်းချင်းဘက်ကိုမောင်းလာတဲ့အတိုင်ပဲဗျဟင်ပါတယ်နွားလေးလေးလေးပါနေထင်တယ်ကွာငါနွားငေါက်တန်နေပဲကြားနေရတယ်ပါတယ်ကလည်းနွားလေးဆွင့်ပြီးတော့ခေါင်းညှိနေ
周都嘞，他尼亚他来比，江秀穿来个，江某吴子尼哦，这家江哪里吧，新来家比比，周内把这个，江尼亚尼朋友穿来个，还讲你把这，等下那天多么几年哦，开微微也别急，咋了？吴子尼这把这个两票来的，把这那每个把这里边，这公司搞铁路，周都要把铁路扩家了，真麻烦。把这个吴金有六个里七比我变小来的，比我嘛就把我累比。拉大的，俺年里个个你也刚刚有差别大过，没几遍也当妈妈，连我们五轮水破业二股节记一过，比嘛嘞都被你抱你哦，猫腻来家嘞，都用你面貌好不过。拉，这些西北干的贵多没，路二我们面貌把这个，第一二我们面貌不过，就个。昨天嘛，接到你骗给你查到了你表来的，没交管的瓜，俺地方拢洗白的瓜，把这个照顾阿碧那边。阿妈，明天保姆来了，哈，咋地嘞？没多阿碧啦，俺没陪我一年弟弟的瓜。咦，好大呗，都弟弟这苦苦劳人，没陪我一年几年嘛都没保呢。记住嘛，就是这嘛，奶奶一多嘞。就那把车，比赛照顾的阿贵家呢，谁顾白皮肉拉给？俺也凭利威，就如这里包你的那要多，把这个表嘞。我是要顾表拉瓜，没几遍你阿妈对了，来，马路还有大没？好多好大没别，这多急啊！把这个先空着的，就个都拿块带来的，好大别，这边奥克利威呢，一些阿妈。就都都用牛肉面嘛好，讲个嘛，那乖乖里边洗牙刷，点伢的骨肉毛毛里边边，没几瓶熬过把这个冷牛吐边嘞，好吧边，是不一直拢吃茶边哦，可都会拢变茶里边，比如是拢你不干你呢，稍微到位看路边，但没陪我转了，哎，好点咋的？点伢学的给啥，都没把路面熬了过，对耶。这是第二个，都没被嘛标价嘛挂。哈，后来挂不掉，哪位挂掉的呀？家里问哪位？这是那是都是，老李家里都是挂。哈，哪来的呀？我们还有挂，这那都离。把这个来瑞来比些呢？哈，是那是挂掉的呀？好，家婆留的是哪位表？谁不会来巴黎边？好，第六组陪我多妈妈嘞。哈，买陪我也是陪我多阿表。好，六组的六条个是有穿哪里边？阿妈，第六有几阿啦？小红龙呢？那看我哥哥伊那边。伊讲那咯，第六伊啊，他两下一条天呢。把这水查的你啊，都搞那表。估计嘛，没几遍干呢，牛家呢有那么高。比这边是几位啊？出入场弄西川的路，古怪你阿爸，走路面目木雷。就那八天嘞，那样毛娃娃的奥马，面为用阿塞比罗吉尼家让我爸。哦，我现在的姑姑表让没表，瞧你把你喊没有，来将心里边。没陪我，没陪我，官办职业那么没陪我，爹娘你有，
ပိုင်ဆိုင်ရထားပါတယ်မဖဲ့ပါ။တင်းညမ်းမြေမှာမိတွယ်နေထိုင်ကြတဲ့တရေတစီဖုတ်ပြိတ်တာဘလူးမြေဖုတ်တို့ရဲ့အရှင်မမဖဲ့ပါ။ရောက်လျာအရက်ကဒီတင်းညမ်းမြေကိုအမြန်ဆုံးကြွခဲ့ပါ။မြို့တော်ရှင်နေတော်ရှင်တို့ရဲ့ခွင့်ပြုချက်အရကျွန်ုပ်အထက်စီဟာမောင်မြို့တာမှဖိတ်ခေါ်ပါသည်။အမြန်သာကြွခဲ့ပါ။တင်းညမ်းရှင်မမဖဲ့ပါခင်ဗျာ။ရောင်တစောင်းနဲ့အထက်ဆီယာမောင်မြူတာရဲ့အတန်ဝါကြီးနဲ့ဖိတ်ခေါ်တဲ့အရောတင်းကျမ်းမြေတစ်ခုလုံးကိုလွှမ်းခြုံနေတော့ပြုဒီဆီယာကြီးနဲ့အတန်ကြီးကစိတ်ချောက်ကြဆရာကြီးဗျာစစ်ဖို့ကြီးတွေရောအရက်သားလူကြီးတွေပါအตาလေးရက်ပြီးတော့ငြိမ်နေကြတာဗျာခဏနေတော့ဗာတကကျုပ်ကိုလက်ကုပ်ပြီးတော့ပြောရဗျာဟင်တာတယ်မင်းအနံ့ရလားဟေးဘာအနံ့လဲကွာဗာတရစိတ်ရွှေရွှေအနံ့ကြီးလေကွာဘာတကနှာခေါင်းလေးပွားစီပွားစီလုပ်ပြီးတော့ကျုပ်ကိုပြောတယ်ဗျကျုပ်လည်းသူ့လိုပဲနှာခေါင်းလေးပွားစီပွားစီလုပ်ပြီးတော့အနံ့ခံကြည့်လိုက်တယ်ဟာဟုတ်တယ်ကွာဘာတရစိတ်ရွှေရွှေအနံ့ရင်ကွာအေးအဲ့ဒါမဖဲဝါနာခံနေရင်အနံ့ကြိုပေးလိုက်တာကွာအဲ့အနံ့ရရင်တင်းညာနေရတရေတစီတွေတုတ်တုတ်တော့မလုပ်ရဲတော့ဘူးကွာတတရဟင်ဟုတ်လားမင်းဘလို့လုပ်ပြီးတည်တာရောဘာတရကဲဒါလေးမင်းမနေလဲတော့တတ်တယ်ငါတိလို့ပြောပြတာကျုပ်လည်းဘာတစ်ကိုထပ်ပြီးတော့ဘာမှမပြောတော့တင်းချမ်းရှင်မဖဲဝါရောက်လာပြီဆိုရင်မဖဲဝါအတွက်ပေးထားတဲ့စားပွဲတောက်ပွဲကိုသဘောရှိစားပါတောက်ပါမဖဲဝါဟောအထက်လက်ဆရာကြီးလည်းကျုပ်တို့ရတဲ့အနေကိုရသွားတယ်ထင်တယ်ဗျမဖဲဝါရောက်တော့မှတိသွားဖို့မယ်ဟာမဖဲဝါကြီးရောက်နေပြီတတ်တယ်စပွဲတွေကိုစိုက်ကြည့်နေရဲ့ကွာကျုပ်ဖြင့်ကြသိန်းတွေထားလိုက်တာဗျာဟဲ့ဘာတိမင်းမြင်နေရလို့လားဟုတ်တယ်တတိငါမြင်ရတယ်ငါမဖဲဝါတွေမကောက်ဘူးတခြားသစီတရေကြီးအားလုံးကမြင်ရတာကွာဟေးမင်းတကယ်ပြောနေရလားမင်းအရှင်တော့ငါ့ကိုပြောမပြဘူးဟောဒီအကြောင်းတွေကိုဘယ်သူမှမပြောရဘူးလို့ဘာဖုံးကမှားထားလို့ပါကွာဘာဖုံးဆိုတာမင်းရဲ့ဆရာတော်လားမဟုတ်ဘူးတတရဲ့ငါရဲ့ပါဖုံးကပြန်လုံတော်မူ ਾਇ ဒါကြောင့်ငါ့ကိုသူမပြန်ခင်မှာဒီဆီယာရော့စီကိုပို့ပြီးသွားတာကွာဩတတဲ့မင်းကတစီတရေတွေကိုမွေးကလေးကမြင်ရတာလားကျုပ်ကအရန်စိတ်ဝင်စားပြီးဘတ်တကိုမေးလိုက်တယ်ဘတ်တကခေါင်းခါပြတယ်ဗျဘယ်ဟုတ်ရပါမလဲတတရမွေးကလေးကတော့မြင်တာမဟုတ်ဘူးပေါ့ပါဖုံးကိုပြန်ခင်မှာငါ့ကိုစေးပေါက်ပြီးတာကွာအဲ့ဒီမှာရင်စီအောင်သွားတယ်လို့ဘာဖုံးကပြောတာပဲတဖြည်းဖြည်းနဲ့နာနာဘွားကိုငါမြင်လာရတာကွာစီပုတ်တယ်ဆိုတာဘာလို့တာတော့ကွာဟာကောင်ရလူကြီးကြီးပေါ့မှာထိုးခွင်းထိုးတာမင်းမြင်မှုတယ်မို့လားကြီးစုံနဲ့ထိုးရလေကွာအေးမြင်မှုလားဗောကွာအေးအဲ့လိုကြီးစုံနဲ့စီပုတ်တာကိုပြောတာကွာဟောဒီမြက်ကွင်းနဲ့မြက်ခမ်းလေးတွေမှာပေါက်တဲ့စီတွေကစွန်းသွားတာကွာဒါကြောင့်ငါဓာရီကိုမြင်နေရတာဟာမင်းအရာတွေမြင်နေရတော့မကြောက်ဘူးလားအေးမင်းငါစားတော့ကတော့ကြောက်တာပေါ့ကွာနောက်တော့လေယူသွားတာပါပဲဒီเจ้าကငါခုမှသိတာမင်းကလည်းအင်မတန်ပါဇက်လုံးနဲ့ကောင်းမယ်ကွာအခုတော့မင်းကိုငါလှုပ်ပေးစရာရှိလို့ဒီเจ้าပြောပြတာကွာဟေးငါ့ကိုဘာလုပ်ပေးမှာတော့မင်းလဲငါမြင်တယ်လို့မြင်ကြည့်ပါလားကြောက်လားဟေးအဲ့လိုလှုပ်ပြီးလို့ရလို့လားဘာတရငါမေးတာဖြစ်လိမင်းကြည့်ကြလားဟာကြည်ကျင်တာပေါ့ကွာငါမကြောက်ဘူးကြည်ကျင်တာပေါ့အေးကောင်းပြီမင်းလက်ဖွားနဲ့ငါလက်ဖွားနဲ့ကပ်ပြီးတော့ဆုပ်လိုက်အေးဟုတ်ပြီမင်းခဏလေးမျက်စိမိတာကျုပ်ကလည်းထူးဆန်းတာမှန်သမျှတိတ်ဆန်းကြည်ကျင်တာဆိုတော့ဘာထက်ခိုင်းတဲ့အတိုင်းလှုပ်တာပေါ့ဗျာစေးဆောင်ရင်ကျုပ်မြင်တယ်လို့ကျုပ်တငယ်ချင်းတာတရမြင်ကျင်လို့တဲ့သူ့ဒီတညမြင်အောင်ကျုပ်စီယာစီကိုကူးပြလိုက်ပါဗျာကျုပ်တကူလုံးပူကနေဖြစ်သွားတယ်ဗျပြီးတော့မျက်လုံးနေရာလှုပ်ကနေဖြစ်သွားတယ်ကျုပ်နှခေါင်းထဲမှာအနံ့တင်းတင်းကလေးမှုေးသွားတယ်ကတိုးနဲ့လူလူပဲဗျမှုေးလာတာတည်းအေးမှုေးတယ်ကွာကဲဒါဆိုရင်ရပြီမင်းမျက်စိကိုဖြည်းဖြည်းဖွင့်မကြောက်နဲ့နော်ငါးလက်ကိုလည်းဆုပ်တာမဖြုတ်နိုင်နဲ့အေးပါကွာငါမကြောက်ပါဘူးပါထရ
ကျုပ်လည်းမျက်စိကိုဖြည်းဖြည်းလေးဖွင့်လိုက်တယ်ကြည်ကြည်ဟိုလူကြီးတွေဘက်ကိုမလှမ်းကြည့်လိုက်ဘာထက်ပြောတဲ့အတိုင်းကျုပ်ကြည့်လိုက်တယ်ဟာဘာထက်ဟိုမှာစားတော့နေရမဖဲဝါကြီးလားကွာအေးလေအဲ့ဒါမဖဲဝါကြီးဘောကွာမကြောက်နေလားဟာမကြောက်ပါဘူးကွာမဖဲဝါအရက်ရှည်ကြီးဗျကျုပ်စိတ်ချင်းစေပြီလောက်ရှိမထင်တာပဲဗျစပင်ကဖားကြီးချထားတယ်။ရှေးခက်ကအဝိစာမျိုးဝတ်ထားတာပြု။ခထောင်အင်းကြီးဗျ။ထမင်ကထိုင်မသိမ့်ထမင်။မျက်လုံးနီနီကြီးတွေနဲ့လူတွေကိုလိုက်ကျင်ရင်ထမင်းတွေဟင်းတွေကိုစားနေရပြု။အထက်ဆရာကြီးဦးမျိုးသားကလည်းအကင်းတော်ပါတာဗျ။မဖဲဝါကိုသူမမြင်ရပေမဲ့ထမင်းတွေဟင်းတွေရော့သွားတာကိုသတိထားမိပြီးတော့သူ့ဘေးကစစ်ဘူကြီးကိုလက်တူပြီးတော့အချက်ပြနေဗျ။ဟောစစ်ဘူကြီးကလည်းစာရွက်တရက်ကိုပြာကြရဖွင့်ပြီးအတန်ကြေကြေနဲ့ဖတ်တယ်ဗျမဖဲဝါကြီးကတော့စိုင်းတောင်ရင်နားထောင်နေဗျတင်းချိုင်းဆောင်မဖဲဝါတိစီရဲ့နိုင်ငံတော်ရဲ့လေတုရေတုမြေတုအားလုံးကိုပိုင်ဆိုင်တဲ့အစိုးရမင်းကနေဒီအမိန့်ပြန်တန်းကိုထုတ်ပြန်လိုက်တယ်ဒီတင်းချိုင်းမြေဟာတဖြည်းဖြည်းကျေပြန့်လာတဲ့မြို့ရဲ့အလဲကောင်မှာရောက်နေတာကြောင့်တင်းချိုင်းမြေရှိတဲ့မြို့စုံရွာစုံကိုပြောင်းရွှေ့ရမှာဖြစ်တယ်။ဒါကြောင့်ဒီတင်းချိုင်းမြေမှာမိတင်းနေထိုင်နေကြတဲ့တရဲတစီပြိတ္တာမြေဖုတ်ဘလူးမှစပြီးနာနာဘဝအားလုံးအခုချက်ချင်းတင်းချိုင်းမြေအစ်စ်နေရာကိုပြောင်းနေထိုင်ကြစေ။အစိုးရမင်းရဲ့တချက်လွတ်အမိန့်တော်နာနာဘဝအားလုံးတကောင်းမကျန်ပြောင်းရွှေ့စီဖို့တင်းချိုင်းဆောင်မဖဲဝါကတာဝန်ယူရမယ်။အမိန့်တော်စစ်ဘူကြီးရဲ့အောင်မြင်တဲ့အတန်နဲ့အမိတ်ပြန်တန်းကိုဖတ်လိုက်ပြီးတော့အထက်ဆရာဦးမြူတာကပြောပြန်နေဗျ။တင်းချိုင်းရှင်မမဖဲဝါကျုပ်တို့ကိုအကူအညီပေးဖို့မြေတားရက်ပါတယ်။စားပါတောက်ပါမဖဲဝါ။အားလုံးအားရပါရစားပါခင်ဗျာ။ကဲဘိုးကြီးတို့ကားတွေခေါင်းလည်ထားကြ။နွားလဲတွေရောပေါ့။ဆရာဦးမြူတာကတတိပေးလိုက်တော့စစ်ဘူတယောက်နဲ့အရက်ဝတ်လူကြီး၃-၄ယောက်ကကားရည်နဲ့နွားရည်ကိုကားရည်နဲ့နွားလဲတွေကိုခေါင်းလဲဖို့ပြောကြဆိုကြကားဆက်နှိုးကြနဲ့တင်းချိုင်းထဲမှာစူးစူးညံ့ညံ့နေဖြစ်လာရောဗျဟောမဖဲဝါကြီးကစားတော့ပြီးတော့ရေတောက်တယ်ဗျပြီးတော့လက်တွေပါရီစေးလို့ဟာစပွဲပေါ်မှာထွန်းထားတဲ့ဖျောင်းနေရမိတောက်တွေအမင်းထထောက်သွားပြီဗျမဖဲဝါစပင်ဖားရကြီးနဲ့ခေါင်းအောင်မော့ပြီးဘာရီပြောနေတယ်မသိဘူးဗျဆရာဦးမြူတာကတော့တတော့အကင်းပါးနေသူပဲဗျချင်းနေသူအကဲခတ်တယ်ဖျောင်းနိုင်မိတောက်ကြီးတွေအမြင်ထထောက်တာတွေ့ကြတဲ့ကသူ့လူတွေကိုခေါ်ပြီးတော့အုပ်စရက်ကလေးအုပ်စရက်ကလေးဘက်ကိုထွက်သွားပါဗျ။အိုးအိုးထွက်လာလိုက်ကြတာနဲနဲနုံနုံမှမဟုတ်တာပဲ။တင်းချိုင်းထဲမှာတစီတရေကြီးဒီလောက်များနေမယ်လို့ကျုပ်တကားမှတွေ့မကြည့်မိပါဘူးဗျာ။ဟဲ့ဟုတ်တာဒီတွေ့လားအများကြီးပဲကွာ။အေးလေငါအဲ့ဒါကိုအံ့ဩနေတာကွာ။ဟာဟုတ်ကောခေါင်းအကြီးကြီးပါလားကွာဟာဟိုတကောင်ကနေရွက်အကြီးကြီးပဲဘာတိအေးဟုတ်တယ်ကွာမင်းကြည့်နေကြည့်နေရှာကြီးအရှိကြီးနဲ့ပါဆက်ပြပြကောင်းကြီးတကောင်ရှိတယ်ကွာလာလိုက်မယ်ဟမ်ဟုတ်လားဘာတိမင်းတွေ့ဘူးတော့ဟုတ်လားအေးငါအဲ့ဒီကောင်ကြီးကိုခဏခဏတွေ့ဘူးလေကွာသူ့ရှာအရှိကြီးဆိုတော့လိတ်တောင်ထားရတယ်ကွာကျုပ်ပြစက်သိန်းတွေထားလိုက်တာဗျာတပြက်ပြက်ဖြစ်နေရမယ်အားလုံးဆိုရင်တော့200လောက်ရှိလိမ့်မယ်ထင်တယ်ကွာဘာတရားငါစိတ်ထင်တော့မကောက်ဘူးထင်တယ်ကွာကြော်လိမ့်မယ်ထင်တယ်ဟာကြည်စမ်းတာတည်းမဖဲဝါကြီးဒေါသဖြစ်နေရပုံကွာဘာလို့မကြည်နဲ့တယ်မသိဘူးတရေတစီဖုတ်ပိတ်တာတွေ200ကျော်လောက်ကမဖဲဝါကြီးရှိရကွက်လက်ကြီးမှာအားလုံးငုတ်တုတ်လူတွေထိုင်နေကြတယ်မျိုးလုံးညီကြီးတွေနဲ့ဟိုကြည့်ဒီကြည့်ဟိုကြည့်လိုက်ဒီကြည့်လိုက်လုံနေကြတယ်ဗျမဖဲဝါကြီးကတကောင်ကြီးလိုက်ကြည့်တယ်ဟာမဖဲဝါဟောက်လိုက်တဲ့အတန်ကြီးကတကယ်ကိုကြောက်ရှာကြီးဗျာဟိုကောင်ကြီးငြိမ်ကြသွားပြီတကောင်မှမလုံရဲတော့မဖဲဝါကသူ့ကောင်ကြီးကိုတအားရှမ်းလိုက်တယ်ဗျာသမင်ဖားကြီးကဘေးကိုဝိတ်ကနေဝိုက်ကနေလွင့်သွားတာပေါ့ဗျာကောင်ကြီးအပေါ်မော့ပြီးအော်လိုက်တာဗျာကျုပ်ဖြင့်နားကွင်းမတက်ပါပဲဘာတစ်ခုကြည့်လိုက်တော့အေးစီစီပဲဗျာမဖဲဝါကိုကြည့်နေဟာအကောင်ကြီးရေဗျာနေရည်ဒီမဟုတ်ဘူး
别个叫来人们地方边，我跟你包来了里边。来天嘛，天母鸡的盖那多盖米肉，苏里鸡的盖那多嘞盖汤里边。我陪我把表来的来了不听，我刚一离岗，等下你问哪着了呗？看哪里了？这都叫些高呢，二等一的。等下几点呢？三哪着了吧？没边。我陪我开一炒米肉，等你有哪炒里边？好，拉比油拉比。来啥的着？等下表那我今天这高呢，穿不拉呗，比今天好边。哈，阿姑叫来的，电木呢？讲一讲话，磕头来了没有？哈，八姐，但没表的，啥里讲也没好拉过，啥里讲也没好拉过。哎，好的话，大弟，我哩讲呀，啥子撇下来没？哈，好大话过，啥伊呀，没钱让叫你阿妹，叫啥伊话拉过？磕多少表？电木呢？讲啊。电风呢，这泡沫出不了，没陪我一起喝到那边，没陪我一下，下来几股，没弄你那几里呢，塞几呢？好，没陪我一来几只泡沫，瞄得到有，哈，下边，下来几个交工，朋友呢没有，也下来点有，没陪我起码多么超白，当当一弄你的下来几个，阿个呢二表，注意吵架多一表，偏来的也吃瓜。但那外人呢，进来的那路上，奥米亚的 party， 好八卦，下来几桌，这车的足足加多少倍过？哈，好嘛好嘛，哪都讲靠那边米。party 表了嘛，就个表个样，两几米呢？哈，这高楼没那的高音表，一些几下的米音表，买陪我是有要得着，这没那的也讲啊，这么超低表，买陪我叔叔一几呢？好，这高音这么超的表。我陪我了，看我来的那边，哈，明来的也吃边，这给带了娃几把呗。妹妹奶奶高兴干了，我陪我也是嘛，注意炒的也大，人家大鱼哟。我陪我开一炒不着，等下奶奶冷静那边。好，那边没去，弟弟看了，这边一些年光，大弟啊，八公里都没丢。哈，弟讲有，俺面目了哇，你要几年讲哇？哈，好的哇！这边是阿妈你要接，咱们去对阿老师的哇！哈，梅龙姐姐来表姐你阿别挂，叫啥伊话来八天？哎，好的哇！提供伊阿只多钱来报名，弟弟娘娘嘛，俺都叫上来。但是，恁弟弟阿了，现在个追捕你阿不喏八天，好了。哦，追话来是咋的呀？阿哥没有了，阿明姑被查了，没嘛，明年阿没了。咦，大妹，明我干啥嘞？来路来着呢？俺们呢，表多忙活。明我大刘，俺们也是要明年忙活，好了吧的？好的，大弟。大妹，第一招我们不赌嘛，变没表呢喏。啊，大刘谁家吧我？俺不赌嘛，变没表吧，吧的呀？咦，俺没有小马的吧？好，我记大弟。那个呀，我陪我卡大伟阿开你阿哥，对了，我陪我都是多大骗你们？哈，说呗。就那把的几年了嘛呗，没陪我。那个阿姨，你约着拍过，啥个呢？说呗哟。那个阿姨叫，对耶，单路马脚的老娃子呢，老爷多少票？的切，老的切，老的切，东街上实在也多票，多呗。没陪我，单路娃也吃过。那个阿姨没看来那乌鸦，注意钞票，高应该是加多呗。老的讲江没天天打的呀，好，好打不过，几人几人？电木呢讲一个，看样的阿姨，弟讲啊，来我接一百个，哈，几人打的？弟讲啊，那铺一毛不要，免得我阿累嘛，得老娘帮下我，哈，好打被八弟，哎呀八弟也来过，他爹么好不打的，他不撸过，咦，不撸，好打八弟，弟妈不撸来死阿妹了。哎，这就丁娘你嘛不留心过，丁娘你嘛让我们修过，打扰傻傻巴巴对眼的不留哎。就的，把这表的不留，弟弟身上几年没？都靠那的电木呢，搞几滴哦。这不留呀，都来玩呢，累累呀你阿爹。第二季啊，电木呢出来，不留啊，
သူ့လက်ဝါးကြီးနဲ့တင်းမုတ်တရားကိုလှည့်ရိုက်တယ်။တကောင်တစ်ချက်တွေ့ကြရင်နဲ့ဘလူကြီးကမဖဲဝါရှိကိုရောက်သွားရပြု။ဟာ၊ရိုက်ပြီပြု။မဖဲဝါကိုဘလူကလှမ်းပြီးတော့ရိုက်တာဗျ။လှင်လိုက်တဲ့မဖဲဝါဗျာ။အตาလေးနောက်ကိုတင်းပြီးလိုက်တာ။လေကိုရိုက်ပြီးတဲ့အတံပဲကြားလိုက်ရတယ်။ထက်ရိုက်ပြန်ပြီပြု။မဖဲဝါရှောင်းနေထက်ရိုက်တယ်။ဒီတခါတော့မဖဲဝါကြီးကမရှောင်းတော့ပဲ။သူ့ရဲ့တံမင်းလို့မာကျော်ရဲ့လက်ဝါးကြီးကိုဖြတ်ပြီးတော့ပေးလိုက်တယ်ဗျ။ဟာလက်ဝါးနှစ်ခုရိုင်းပြီးတဲ့နေရာကမီးရီအောင်ထထောက်သွားတယ်ဗျ။မျက်စိတစ်လုံးနဲ့ဘလူးကဘာဖြစ်တယ်ဆိုတော့ကျုပ်တော့မသိတော့ဘူး။ဓာတ်လိုက်တယ်လို့ကျင်ဆက်နဲ့တုတ်လိုက်တယ်လို့တကူလုံးတစ်ဆက်ဆက်တုံပြီးတော့အော်နေရပဲဗျ။တော်တော်ဆိုးွားတဲ့အတန်ကြီးကသင်းချိုင်းထဲမှာလွမ်းသွားတော့တာပါပဲဗျ။ကျုပ်ပြင်ကျက်သိန်းတွေထားလိုက်တာပြောမနေပါတော့နဲ့။ဘာဖြစ်လဲ။ငြိမ်ပြီးတော့ကြည့်နေရဗျ။ဘလူးကြီးကဒုတော့ကြာသွားပြီဗျဒီတော့မဖဲဝါတင်းမုံနဲ့ကောင်ကြီးကိုလက်ပြလိုက်တယ်တင်းမုံတဲကြီးလေးကောင်ကတရေကြီးတစီရီကိုထခိုင်းပြီးတော့ခေါ်သွားတယ်ကားပေါ်တန်းစီတက်ခိုင်းတယ်ကောင်ကောင်မတက်တဲ့ကောင်လေးဆိုရင်တင်းမုံစာကြွေးတာပေါ့ဗျကားကြီးကြီးဆိုတာငိတ်ငနေငိတ်ငနေနေရပြုအထက်ဆရာဦးမြတ်သားလည်းအကင်းပါပြီးသားပဲဗျကားရီငိတ်ငနေငိတ်ငနေဖြစ်ခဲ့ကကားရီကိုအစင်းသက်ဆက်နူးခိုင်းတာလားဗျတင်းမုတ်တရေကြီးတွေကကားတွေပြည့်သွားတော့ကျန်တဲ့တရေတွေတရေမာတွေခလေးတရေလေးတွေကိုလည်းနွားလေးပေါ်တက်ခိုင်းနေဗျလှဲဆွဲတဲ့နွားတွေဆိုတော့နှာရီတဖူဖူမှုတ်တော့တာပါပဲဗျတဘူးကနေယုံနေနွားကယုံနေယုံရင်းဆန်ကတ်တွေဖြစ်ကုန်တော့တာပဲဗျဟာဆရာဦးမြတ်သားအချိန်တွေကိုချက်ချင်းတိသွားပြီဗျယုံနေတဲ့နွားတွေကိုလက်နဲ့လိုက်ပုတ်ပေးပြီးတော့တစက်ကလည်းတတူတူရုတ်ဖက်ပေးနေဗျပြီးတော့သူ့လူရဲ့ထဲကအစင်းနဲ့ယူလာတဲ့စပေးပန်းဝန်းလေးတွေကိုနွားရဲ့လေးဘေးမှာချိတ်ပြလိုက်တယ်။ဟုတ်တော့ဟုတ်သားဗျ။နွားတွေတဖြည်းဖြည်းငြိမ်ကြသွားပြီဗျ။မဖဲဝါကသူ့ရှိမှဒူးထောင်နေတဲ့အကောင်ကြီးလေးကောင်ကိုလက်ပြပြီးတော့ထခိုင်းလိုက်တယ်။တင်းမှုတရေကြီးလေးကောင်ကဒီကရန်လိုက်ပြီးတော့ခေါ်သွားတယ်။မဖဲဝါကနောက်ကကတ်လိုက်သွားတယ်။ဒီတော့မှပဲမဖဲဝါကသူ့ကိုကျွေးမွေးထားတဲ့ဇပွဲပေါ်ကလေမန်းတစ်ချက်ကိုကောက်ကွယ်လိုက်ပြီးဇပွဲပေါ်ကိုကင်ပေါက်လိုက်တယ်ဗျ။ချွမ်းဆိုတဲ့အတန်ကြီးကတိတ်နေတဲ့တင်းချမ်းကြီးထဲမှာထွက်လာရပြုအချင်းကတကောင်လောက်တော့ရောက်ပြီထင်တယ်အကင်းပလိုက်တဲ့ဆရာဦးမြတ်သားဗျာချွမ်းဆိုတဲ့အတန်ကြီးလည်းကြောက်ရှေ့ဆုံးကကားကိုမောင်းခိုင်းလိုက်ရပြုလူကြီးတွေကသူတို့စီးလာတဲ့ကားတက်တက်ပါလာတာဆိုတော့သူတို့ကားပေါ်တက်ပြီးရှေ့ဆုံးကနေထွက်သွားတယ်လော်လီကားကြီး၃စီးကအဲ့ဒီနောက်ကပြီးတော့မှနွားလဲတွေပေါ့ဗျာနွားလဲတွေရဲ့နောက်ကွယ်မှာမဖဲဝါရဲ့တင်းမုတ်တရေကြီးတွေတရေစိုးကြီးလေးကောင်ရင်လိုက်သွားတယ်သူတို့သွားမယ်လမ်းကမြို့လေးကိုဖြတ်ရမှာဗျတခြားလမ်းရှိတာမဟုတ်ဘူးဒါကြောင့်မဖဲဝါကိုယ်တိုင်လိုက်ရတာထင်တယ်ဟေ့အောင်တာဒီလာငါတို့လိုက်ကြည့်ကြမယ်ဘာတွေထပ်ပြုံလဲဆိုတာသိရတာပေါ့ကွာအေးသွားမယ်လေကွာပြောပြောဆိုဆိုပဲကျုံနဲ့ပါထစ်ဂူဘောကနေခုံဆင်းလိုက်ကြတယ်ပြီးတော့မဖဲဝါတို့နောက်ခလန်လန်းကနေပြီးကျုပ်တို့နှစ်ယောက်လိုက်ခဲ့ကြတယ်။တင်းချမ်းရထွက်ပြီးမြူလေးကိုချိုးကန်နေမှာမဖဲဝါကြီးကနောက်ကိုလှည့်ကြည့်ရဗျ။ကျုပ်ပြင်ကြောက်လိုက်တာဗျ။ကျသိန်းကြီးတပြန်းပြန်းကိုထထားတာဗျ။ဘာတစ်ကိုကြည့်လိုက်တော့ခက်တီတီပဲဗျ။မဖဲဝါကြီးကဘာတစ်ကိုကောင်းကောင်းမှတ်မိရဲ့လို့ကျုပ်ထင်တယ်။ရှေ့ကိုလှည့်ပြီးတော့ဆက်လျှောက်သွားတယ်။ကျုပ်တို့လည်းနောက်ကဆက်လိုက်ခဲ့တယ်။အော်ပြောအောင်မဗျ။ကျုပ်တို့ကိုဘောကခုံချခံနေမှာပါတီကကျုပ်ကိုပြောနေဗျ။ဟေ့အောင်တာဒီလက်ပြုတ်မသွားစင်းနဲ့နော်။ဗျိုင်းတူခုံချမယ်။ဒီလက်ပြုတ်သွားရင်မင်းဘာမှမြင်ရမှာမဟုတ်ဘူး။အေးပါကွာလို့ကျုပ်ကပြန်ပြောပြီးသူ့လက်ကိုကြည့်ကြည့်ပါအောင်ဆုပ်ထားရတော့ဗျာ။အခုဒီလက်တွဲမပြုတ်အောင်ဆုပ်ထားရတယ်။မဟုတ်ရင်ကျုပ်ဘယ်မြင်ရတော့မှာလဲ။ပါတီနဲ့ကျုပ်နဲ့တယောက်လက်ကိုတယောက်ဆုပ်ပြီးဆက်လျှောက်ခဲ့ကြတယ်။မြူရီကခွေးရီဆိုတာဦးလိုက်တာပြောမနေပါတော့နဲ့ဗျာ။ဒါပေမဲ့ကားရင်းဖြတ်သွားတဲ့နေရာကခွေးတွေကတော့ဥပုနေနေတသာအင်းရောက်တွေဝင်ပြေးပြီးတော့တအီအီနဲ့ကြောက်ပြီးအော်နေကြတာဗျို့တွေ့လာတတ်တယ်ခွေးကြီးတအားကြောက်နေတာခွေးကြီးကတရေကိုမြင်ရတယ်ကွာဒါကြောင့်ဒီကောင်ကြီးကြောက်နေတာဟာကျုပ်တို့နှစ်ယောက်စကားပြောနေတော့ရှေ့ကသွားနေတဲ့တရေကြီးလေးကောင်တွေကမျက်စိတစ်လုံးနဲ့ဘလူးဆိုတဲ့ကောင်ကဘာလုပ်လိုက်တယ်တော့မသိဘူးဗျာမဖေးဝါကြီးကသူ့ရဲ့တန်လဝါချင်းနဲ့ရိုက်ထည့်လိုက်တာတွေ့တယ်ဗျ။ကားကြီးတွေကလည်းတိတ်အမြင်မမောင်း။နွားလဲတွေကိုနွားလဲတွေကိုစောင့်ပြီးတော့
看慢慢老为猫娘。好，大弟，我没记得，这边没得爷里哦，得爷妈里哦，这边没得别心来家的对了。后天挂八天，这个你家母亲都那么定，这里有后面没听话。好，得爷里啊，你别妈主动不要，告诉你我他家的有。哦，来啥的多，买陪我有的比较了哦。杨八天，我如下来留皮包了挂。咦，把皮留容大的耶？你爷妈主动你的爷爷为谁啊？我如偏向于，这苦苦难弄来，不能弄来挂。啊，没留过挂，留都留爸妈没留苦挂，留来买陪我一些年呗挂。我嘛记得的，我爷爷的讲啊，多么特别，看到我有几年吧了挂。明来的买陪我一边，立刻来收一着，拿我小刀来表。看我来偷一着，眼里的爷爷有，偏被爷查来着，都也带了我爷查几个，把头妈妈看来毛边。爷爷讲你来偷偷一着，一包表夹刀来表，讲一把爱塞夹刀来表。这偏偏呢，苗兵变出来家表，苗来哦，偏出来一个表。哈，大弟，我什么记得？刚一记一百挂，这让你查找面面听呢，然后不演你一挂。当然要听呢，他都你的内面听呢。哈，好吧一挂，好，买陪我一里头瞄代表变成大兵。哈，我刚一啊，买陪我有看准你把哪挂，买陪我让我们俩上兵你啊嘞。咦，好的挂，电木呢刚一的空来大兵。哦，都来听下电木挂。苏州一里出来人，哈，问一下，面闹空空一点哇？哦，我靠，你老手老手来打比，哈，没陪我，都孤独，几片老奶奶陪我，记得记得，我第一条那三老古几多人哇？哈，一比，多来点一吃哇，东家一来的，这吃天来让天来呀，打比打比，我靠，你都猪猪家打比。这么点子啊，什么变小点儿没有？第二，猪头家里啊，干的工差不多，毛美女来过你的西北过，差比多少吧，没有？好，买陪我呢，这么点子，就多少，变要哪边？好，不买安全的，变皮多变皮。家人今天来人家了，爸妈没对了，毛面毛你家了，我边。今年你这苦表演，买陪我一嘛？把老老面人说了，面面过对地来家那个肉，把天呢酒那边洗了我边，这差不多嘛么地家吧，给，苦了，可面来地多余我边，大弟。